ျော်တန်းလေးပဲပေါ့သူကဝါသနာပါတယ်ဒါပေမဲ့အဲ့လိုမျိုးကြစ်လိုမျိုးအကြီးရောပဲအချိန်ပေးစိတ်ညစ်ပေးဖို့ကြာရတယ်သူကကလေးလေးရှိတော့အချိန်အများကြီးမပေးနိုင်ဘူးသူအားတဲ့အချိန်လေးသူဝါသနာပါတာလေးသိနေပေါ့နောက်ပိုင်းတော့လည်းသူအဖေဖေးကလေးလေးနည်းနည်းကြီးလာရင်တော့သူပို့ပြီးတော့အလုပ်လုပ်ဖြစ်မှာပြင်ပေးရရှိရဲ့အမှန်တော့ဒီနေ့တော့သူပြင်ပေးမလို့ကစ်ကအချိန်မရအောင်အချိန်မပေးနိုင်တာနဲ့သူမပြင်ပေးရနောက်ပိုင်းလဲသူညီမလေးနဲ့လည်းအဲ့လိုမျိုးလေးဟိုသူကအဓိကတော့မိတ်ကပ်ပြင်တာဝါသနာပါတယ်နောက်တစ်ခုကညီမလေးကဒီမိတ်ကပ်နဲ့ပတ်သက်ပြီးတော့ဒီအလှပကြီးရတယ်ပတ်သက်ပြီးကစ်ထအများကြီးပို့ပြီးတော့ knowledge ရှိတယ်ပေါ့နော်သူအများကြီးပို့သိတယ်အဲ့တစ်ခုဆိုရင်ကစ်သူ့နာအကြံဉာဏ်တောင်းရတယ်ဟဲ့ဘယ်ပစ္စည်းလေးကဘယ်ဟာကောင်းတာလဲခင်ညီမလေးကိုအမြဲမေးရတယ်အဲ့လိုမျိုးပေါ့သူဆရာကျန်ကျန်နေယူရတယ်ပေါ့အလှပပစ္စည်းတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဟုတ်ကဲ့ဖြစ်ပါရဲ့ရေဟုတ်ကဲ့ဟုတ်တိန်နေဘောပန်ရုပ်ရှင်ကချင်းတောင်မှာရိုက်တဲ့အပိုင်းနေပြီးသွားပြီပေါ့နော်အခုကဟိုဟာရန်ကုန်မှာရိုက်မဲ့ဆင်းနေကြတာပေါ့စကားတော့မပြီးသေးပါဘူးရိုက်တာဟုတ်ကဲ့ချင်းတောင်မှာရိုက်တာဆိုတော့ဖြစ်နေလို့ရှိတယ်ဟုတ်ကဲ့ခဲရောပင်မန်းအရင်ပင်မန်းနဲ့လမ်းတွေလည်းဆိုးရပါတော့ပင်မန်းကတော့ခက်ခဲတော့ခက်ခဲလို့တော့ပြောလို့မရဘူးဒါပေမဲ့အာဘယ်လိုခေါ်မလဲကိုမရောက်ဘူးတဲ့နေရာအစ်စ်မှာဟိုရိုက်ရတာဆိုတော့ရိုက်ကူးရေးခက်ခဲလေးတွေပြီးတော့ရာသီဥတုခက်ခဲလေးတွေလမ်းကတော်တော်ကျန်းပါတယ်ကျန်းလာမှအဲ့လိုဟိုမြေတွေပါပြိုတဲ့အခြေအနေကြီးရောက်တယ်ပေါ့တော့ကစ်တော့တစ်မျိုးပြီးတစ်မျိုးပြောင်းလိုက်တဲ့အခါကျတော့အနေရောနည်းနည်းများတာပေါ့နော်အဲ့လိုမျိုးလေးခက်ခဲလေးကတော့ရှိတာပေါ့နော်မင်းတန်းနဲ့လှုပ်တူတွဲလို့ရတယ်ဆိုတော့လေဟုတ်မျိုးလေးတွေရှိမလဲပေါ့မင်းတန်းလည်းအရင်အဆင်ပြေတယ်မင်းတန်းကအရင်ကိုအရင် talented ဖြစ်တဲ့လူငယ်ပေါ့နော်နောက် future မှာလည်း तू ကအများကြီးဖြစ်လာနိုင်တယ်လို့လည်းကစ်ထင်ပါတယ်ပြီးတော့ तू idea လေးတွေ तू ရဲ့ concept လေးတွေကကောင်းပါတယ်ဟုတ် तू လည်းအရင်လည်းစ조사ပါတယ်ဟုတ်အဲ့တော့မင်းတန်းရောဒီစကားလေးနဲ့ပတ်သက်ပြီးတော့သူ့ရဲ့ mindset တွေသူ့ရဲ့ idea လေးတွေအပေါ်မှာကြီးကျူးသုံးပြီးကျင်တဲ့စကားလေးရောရှိမလားပေါ့အဲ့ကစ် तू နဲ့အလုပ်တွဲလုပ်တဲ့အခါမှာမင်းတန်းမမောင်ကသူကဟိုနိုင်ငံသားမှလည်းတက်ခဲတော့သူ့မှာဘယ်လိုခေါ်မလဲအသက်တွေအများကြီးတွေ့ရတယ် idea လေးတွေကလည်းလက်ဆက်တယ်ပေါ့နော်အဲ့တော့အဲဘယ်လိုခေါ်မလဲအသက်တမျိုးတော့ပရိသတ်နေနဲ့ရမှာပါဟုတ်ကဲ့ဒီမဆိုင်နှစ်ကဘယ်ရောလောက်ဆက်ပြီးရောရိုက်ဖြစ်ဖို့လို့မှန်းထားလဲအဲကိတူကြိုးစားနေတယ်အမြန်ဆုံးတော့မလောက်ဘူးပေါ့နော်အချိန်အများကြီးယူရမယ်အချိန်အများကြီးယူပြီးတော့မှပဲဒီတတိချာလေးပြင်ဆင်ပြီးမှပဲရိုက်ချင်တယ်ဆိုရဲအတွက်ကြောင့်အော် timeline ကတော့ဒီချာပြောလို့မရသေးပါဘူးကျိုးတော့စူးစမ်းနေပါတယ်ရိုက်ဖြစ်ဖို့ဟုတ်တော့နှစ်ပေါ်ဘယ်လိုစူးစမ်းရမှုတွေပါမလဲဒါပေမဲ့တစ်ပါဆိုလို့ရှိရင်လည်းဒါမကိအကဲကိုခက်ခက်ခဲခဲနဲ့ရိုက်ကူးရတဲ့အားလည်းရှိတော့လေဟုတ်နံပါတ်နှစ်မှာတော့ကိကအမေဖြစ်ချင်မှဖြစ်တော့မယ်ဖြစ်နေဟုတ်ကဲ့ဟုတ်ကဲ့ပါအဲ timeline ဆိုလို့ရှိရင်လည်းကိ time rate တွေပုံများဟုတ်ကဲ့ဟုတ်ကဲ့ရှင် rate တွေအတွက်ကိုလူလေးပြောချင်တယ်ကိအား time rate တွေရဟိုဘောနော်သူတို့အပေးတာလည်းအရန်ကိုပြောရပါတယ်ကစ်တို့ရုပ်ရှင်သွားပြတဲ့အချိန်မှာလည်းထိုင်းရပြည်သက်တွေလည်းလာအပေးကြတယ်အများရန်လည်းဒီ Facebook မှာလည်းလာပြောကြတယ်ပေါ့နော်အဲဆိုတော့အရန်ဝမ်းသာပါတယ်သူတို့တို့လည်းဟိုဘလိုပဲဖြစ်ဖြစ်အဲ့လိုမျိုးအများအပေးနေတဲ့အတွက်လည်းကျေးဇူးတင်ပါတယ်မြန်မာပြည်သက်တွေကိုလည်းကျေးဇူးတင်ပါတယ်လို့ဟုတ်